သူရဲ့ဆန်းညာဟိုကြောက်မန်းလေးလေးပဲဗောနော်ကျွန်တော်မြန်မာနိုင်ငံမှာဆိုတာဒီလိုနိုင်ငံတကာကိုထိုးဖောက်တဲ့အနုပညာရှင်တွေကအရင်ရှာပါတယ်အဲ့ထဲမှာမှာလုံးဝသူကဟိုတိတန်ကြီးထောင်တဲ့ဆိုတာသူဆိုရင်ကမ်ဘောဒီးယားထိုင်းဆိုရင်လုံးဝဟိုဒါ international အထိကိုလုံးဝပေါက်သွားပါဗောနော်ပြီးတော့ခဏတော့လောကဘာချောဆုံးနံပါတ်1တောင်မှဝင်သွားရဆိုတော့ကိုရီတူနာတိတ်မကတ်ရဲဘာအရင်ကြပါတော့ဒီတိမ်တလာတော့အဓိကရည်မှန်းချက်ကတော့ကျွန်တော်တို့ဒါမြန်မာနိုင်ငံမှာတော့ Academy အတွက်ကိုအဓိကရည်မှန်းထားတယ်။ဒါတီမိုးဆိုလဲဒါ Academy နဲ့လမ်းဝေးနေရကြာပြီ။ဒီကားမှာ Academy အနေနဲ့မြင်တွေ့ရလိမ့်မယ်လို့ကျွန်တော်ဒါကြိုပြီးတော့တစ်ပေးထားတယ်။ဟုတ်လားဟုတ်ပါအတိုက်တွေတူကြတာတကယ်ကြီးဟုတ်လားမဟုတ်ဘူးခစ်ခစ်ခြေတွေကဒီဒီဇိုင်းတွေဖြစ်လာတော့ကိုလည်းမဖြစ်ဖြစ်တဲ့နီးနဲ့ဟိုရှိတဲ့ဟာကောက်ဝတ်လာရတဲ့သဘောပါအဲ့လိုမျိုးဟိုတည်တန့်ကြီးရတော့ဟိုအကြိုက်တူကြရတော့မဟုတ်ခစ်ခစ်ရေးစီချောင်းရပါနော်ခစ်ရေးစီချောင်းအဲ့လိုမျိုးဒဲပွားအောင်မှာနည်းနည်းပပွားလေးနဲ့အဲစတိုင်လေးအဲ့လိုဒီဇိုင်းမျိုးချိန်လာပါကိုရီးယားတို့ဒါအဓိကထိုင်းနည်းထိုင်းကဒီလိုဒီဇိုင်းလေးပို့ပြီးတော့ဝတ်လာတော်တော်များဝတ်လာကြပါအဲ့အဲ့လိုဟုတ်ကိုနဲ့လည်းမဆုံးလာကြပြီနဲ့သူတို့တော့အဲမဆုံးဘူးတော်တော်ကြာပြီသူနဲ့ဆိုလဲအဲတော်တော်ကြာပါပြီနှစ်ပေါင်းနှစ်တောင်ပေါက်တော့မှတဲ့ဂျာထဲမှာအဲပွဲတက်လေးတစ်ခေါက်တော့ဆုံးဖြစ်တယ်ပြီးတော့မဆုံးဖြစ်တာတော်တော်ကြာပါဟုတ်သူကလည်းနာမည်ကြီးပါရဲ့ဆိုတော့ကိုရေတိတ်ပြီးတော့ဟိုအလံဝေးပါပါနော်သူလည်းအလုပ်တွေရှုပ်အဲရင်းနှုံးကတော့ဒီလိုဟိုပွဲလေးတော်တော်များများမှာတွေ့ဖြစ်ပါဟုတ်ပြောမယ်ဆိုရင်သူကကျွန်တော်ထင်ငယ်တယ်ငယ်တယ်ဆိုရင်တော့ဆိုရင် तू อ่ะဟိုကျွန်တော်မစတာတွေအဲဒီပြိုင်ပွဲတွေဒီပြိုင်တဲ့ချိန်ဆိုရင် तू อ่ะငယ်လေးရှိတယ်လေအဲတုန်းကဆိုရင်အဲကျွန်တော်ကြောက်မြောင်းมาပေါ့ကျွန်တော်ဂျင်နေပါရဆော့ရဆိုရင် तू อ่ะအဲတော့ငယ်တဲ့ချိန်ကျတော့အဲသူ့ကိုအကြံဉာဏ်လေးတော့ပေးပြတယ်အဲတုန်းကဆိုရင်တော့ तू อ่ะဟိုအာကိုကြီးကိုရမ်းအားကြအဲတုန်းကကျွန်တော်ကဟိုမစ္စတာပွဲလေးဆိုရင်စူလေးပါလေးတွေရတော့အဲရတော့အဲကျွန်တော်ကအားကြတယ်အခုကတော့ကျွန်တော်ကသူ့ပြန်ပြောနေတာသူ့တွေ့ရညီလေးရမင်းအားချလိုက်တာဖြစ်သွားပြောင်းပြန်ဖြစ်သွားတယ်သူ့ရဲ့ဆန်းညာဟိုကြောက်မန်းလေးလေးပဲဗောနော်ကျွန်တော်မြန်မာနိုင်ငံမှာဆိုတာဒီလိုနိုင်ငံတကာကိုထိုးဖောက်တဲ့အနုပညာရှင်တွေကအရင်ရှာပါတယ်အဲ့ထဲမှာမှာလုံးဝသူကဟိုတိတန်ကြီးထောင်တဲ့ဆိုတာသူဆိုရင်ကမ်ဘောဒီးယားထိုင်းဆိုရင်လုံးဝဟိုဒါ international အထိကိုလုံးဝပေါက်သွားပါဗောနော်ပြီးတော့ခဏတော့လောကဘာချောဆုံးနံပါတ်1တောင်မှဝင်သွားရဆိုတော့ကိုရီတူနာတိတ်မကတ်ရဲဘာအရင်ကြပါတော့မရှိဘူးသူကအမြဲတမ်းတွေ့တယ်ဟာကိုကြီးသူကအဓိကသူ့မှာကအဲ့လိုလူချစ်လူခင်ပေါ်ရပါနော်အချစ်မွေးရမ်းပါအဲတွေ့တိုင်းအဲဘယ်သူမဆိုအခုတတိလဲသူဟိုမန်မာနာတွေမရှိဘူးကျွန်တော်တို့တွေ့တိုင်းဆိုဟာကိုကြီးဖက်လက်တကင်းနှုတ်ဆက်တယ်ဟိုခြေပြီးတော့ခဏတော့အောင်မြင်သွားတချို့စင်လဲမြင်ဘူးပါတယ်အဲအရင်တော့ကတော့ကိုကိုရီနည်းနည်းအရင်တော့ကတော့ဆူဆူနည်းနည်းရလေးရှိတော့ဟလာလာပြီးတော့နည်းနည်းဟိုစကားပြောအခုကျသူတို့ထောင်တက်သွားဆိုကိုတော့မှတစ်ဖက်မလုပ်တာမျိုးရှိတော့ပိုင်တကောတော့အဲ့လိုခြေချင်းပြူချင်းမရှိဘူးတွေ့တိုင်းလို့ကိုကြီးဘာသူမှမဟုတ်သူကအကောင်လုံးကျွန်တော်ရှေ့တုန်းကအရင်တော့ကနေသူစီနီယာပဲဖြစ်ဖြစ်အဲဂျူနီယာဖြစ်အားလုံးပေါ်သူတို့ respect ရှိတယ်အဲသူ့ရဲ့အောင်မြင်ရတဲ့အဲအကြောင်းရင်းတွေဒီတိုင်းမှာလည်းအဲ့တစ်ခုကလည်းတော်တော်လေးကိုရေးပါတယ်လို့ထင်ပါတယ်အဲသူကဟိုအလုပ်တစ်ခုတော့ဒီဇိုင်းမမတ်ကြိုးစားရတယ်နောက်ပြီးတော့ဟိုအဲအဓိကတော့ပါပေါ့နော်သူယောက်ကကျတော့ကျွန်တော်တို့ဒါဟိုဒီနိုင်ငံတကာကြိုက်တယ်ဒီမြန်မာလည်းကြိုက်တယ်ပေါ့နော်အဲရုပ်ဖြောင်းတယ်ပေါ့နော်ကျွန်တော်တို့ရဲ့ဆိုင်ပိုရုပ်ဖြောင်းတယ်အဲဒါကြောင့်အဲရုပ်ရှင်ကားရဲ့အဲဒါရှစ်လပိုင်းမှရိုက်မယ်တရထွန်းရဲ့အဲတီမို့ရဲ့ပေါ့နော်မိုးမြင့်အောင်ရဲ့နောက်ဟိုအဲဒေါင်းဝေတို့ကိုကျွစွန်းထွတ်တို့နဲ့ရှစ်လပိုင်းအောင်ရုပ်ရှင်ကားကြီးပေါ့နော်အဲကားအဲ့ကြိမ်မှာတော့၃ကားပလန်ဆွဲထားပါဘောနော်ဒီနှစ်ထဲမှာတော့ဒါအဲဇဂိုင်းနာမည်ကတော့တိန်တလာလို့အမည်ရတာပါဘောနော်အဲခေါင်းဆောင်အနေနဲ့ကျွန်တော်ပဲပေါ့အဲဒါရိုက်တာကတော့ကိုလွင်ဘိုအဲဒါရှစ်လပိုင်းကိုစပြီးတော့တည်ပဲပေါ့လောစီကတော့အဲ့ဇဂါအတွက်ဂျူဒင်ပြင်ဆင်နေတယ်နောက်နှစ်ထဲမှာတော့နှစ်ကားပေါ့ဒီတိန်တလာကတော့အဓိကရည်မှန်းချက်ကတော့ကျွန်တော်တို့ဒါမြန်မာနိုင်ငံမှာတော့အကယ်ဒမီအတွက်ကိုအဓိကရည်မှန်းထားတယ်လုံးဝမြန်မာနိုင်ငံမှာအရင်ကတိမ်မြုပ်နေတဲ့အရာလေးကိုအဓိကဖော်ထုတ်ပြီးတော့နော်အဓိကမြန်မာမှုကိုအဓိကပြပြီးတော့ဒါဇကာစုခဏတော့လို့တရုတ်ဆောင်နေဆိုလည်းဒါတီမို့ဆိုလည်းဒါအကယ်ဒမီနဲ့လမ်းဝေးနေရကြာပြီးဒီကားမှာအကယ်ဒမီအနေနဲ့မြင်တွေ့ရလိမ့်မယ်လို့ကျွန်တော်ဒါကြိုပြီးတော့တစ်ပေးထားတယ်အကုန်လုံးပေါ့နော်ဒီကားထဲမှာဆိုအကုန်လုံးကသူဇက်ကွက်လေးနဲ့ကျွန်တော်ဆင်းလဲဇက်ကွက်လေးမြတ်တာရဲ့ထဲထွန်းဆင်းလဲအဲဇက်ကွက်လေးနဲ့မြတ်တာရဲ့ဒီထဲမှာပါတဲ့ကိုဒေါင်းဝေတို့ကိုကျော်စင်တို့တို့ဆိုသူလောက်ကွက်မှာအားလုံးအားရှိနေတဲ့အတွက်ကြောင့်မို့အကုန်လုံးဟိုဒါအဲ
တကယ်လို့ဒါကျွန်တော်တို့ဟိုဟာဖြစ်သွားမယ်ဆိုတော့အကုန်လုံးကအကယ်ဒမီမန်လို့ရရစကားစကားစုတို့ခဏတော့အကြောင်းမျိုးပေါ့နော်အရိုက်ကူးမှုဘိုင်းမှာလည်းလုံအောင်မှာဒါကျွန်တော်တို့တတိချာလေးကိုအခုလေးကနေကြိုတင်ပြင်ဆင်နေရဖြစ်တဲ့တကြောင်ပေါ့အဲရှစ်လပိုင်းအဲပြီးပိုင်းတော့ရုံတင်တဲ့ချိန်ကျရင်တော့ဒါအကယ်ဒမီကိုအာမန်ထားတယ်နောက်ပြီးတော့နိုင်ငံတကာရုပ်ရှင်ပွဲတွေမှာလည်းအဲဒါတွားပြီးတော့ပြသလို့ရအောင်ကျွန်တော်တို့ဒါမြန်မာမှုအဓိကအာမိမောင်းထိုးပြီးတော့တတိချာလေးကိုပြင်ဆင်နေရပေါ့ဒါရှစ်လပိုင်းဆန်ဆိုင်ရတယ်မှာအကယ်ဒမီမန်လို့ရစကားလို့ပြောလို့ရမှာပါအကယ်ဒမီတစုတည်းမှာအများကြီးမှန်တာဟုတ်တယ်အဓိကကျွန်တော်ဒီဇက်ကားမှာတာထွက်ဖြစ်အရှိမှာတော့ကျွန်တော်ဟိုပါပေါ့ဖာမလာဘူတာကိုဆိုတဲ့ခေါင်းဆောင်အနေနဲ့ရုပ်ရှင်ကားကြီးတကားရိုက်ခဲ့တယ်အဲ့ကားကတော့အကြောင်းမျိုးအကြောင်းကြံ့ကြာနေပါတော့ဒါကတော့ဒုတိယမြောက်ကားပေါ့ဒီကားမှာတော့အကယ်ဒမီတက်ကိုအဓိကဥတည်နေတယ်ကျွန်တော်တို့ဒရမာပေါ့နော်အဲအပြင်စားမြန်မာတွေကြိုက်တဲ့အပြင်စားဒရမာတစ်ခုအနေနဲ့မြင်တွေ့ရမယ်ခဏတော့အကုန်လုံးပဲအတာတိုင်းကိုဇပ်ပိုးဆက်ရံကားဆနောက်ဒရိုက်တာဆဇန်ညွန်ဒီစကားဆအကုန်လုံးအဓိကမင်းကိုမှအဲ့ဒါကိုတည်ထားဖြစ်တဲ့တကြောင်အမန်းနဲ့တစုမဟုတ်တစုရအောင်ရမယ်လို့တော့မျောလင့်နေနောက်မန်းတာတော့အကုန်လုံးအတွက်မန်းတာတစုမဟုတ်ကန်ကောင်းအကြောင်းမလားဆိုတော့မရဘူးဆိုတော့တစုမဟုတ်တစုတော့ရအောင်ရမယ်လို့ကျွန်တော်အခုလေးကနေအကျိုးပြောထားရပါတော့နော်။နောက်ခဏတော့ကတော့နိုင်ငံတကာရုပ်ရှင်ပွဲတော်တွေမှာလည်းပြတာနိုင်လောက်တဲ့အရေးချင်းအရေးသွေးတစ်ခုဖြစ်အောင်လို့ကျွန်တော်တို့အခုလေးကနေကြိုတင်ပြီးတော့ပလန်ဆွဲနေရပါတော့။တွားလဲတွားပြောင်းကြိုးစားမှာ။အဓိကတော့ကျွန်တော်တို့ဟိုစကားတကားကတော့ main actor တွေကအဓိကငွေကုန်ကြေးကြတာကိုပြောမဆိုရင်စကားတကားရိုက်မယ်ဆိုရင်မြင်းမြတ်တို့နေတူတို့ကအဓိက main အနေနဲ့ကြားဆိုတော့အဓိကမှာတော့ကျွန်တော်ကိုယ်တိုင်main actor ဖြစ်တဲ့တကြောင်ကျွန်တော်ရဲ့စကားခဏတော့လောနေတူ PDU ကိုခဏတော့လောမြင်းမြတ်တို့ရဲ့actor ကြီးကဒီစကားကိုပြန်ပြီးတော့ဖိပြီးတော့လှုပ်သွားနိုင်တယ်လို့မျိုးပေါ့နော်အဲ့ကုံကြစေကအဲ့မှာအဲသူတို့စကားနီးနီးလောက်ပဲပြန်သွားကြမှာပါထောင်ကျော်ပိုင်းပဲပေါ့နော်ဟုတ်ဟုတ်သူကအရင်ကတည်းကနေသူ့ကိုဒီစကားလေးကျွန်တော်စီမှာဒီကားလေးစင်ပြောမယ်ဆိုရင်ကျွန်တော်ဟိုမင်းသားစဗီယိုစကားတွေစပြီးတော့ပေါ့နော်ရိုက်ခင်ကတည်းကနေဒီစကားရုပ်ရှင်တွဲဆိုပြီးတော့ရည်ရွယ်ပြီးတော့ကိုတိန်းထားတာဒီစကားလေးကအဲ့တော့ဒီစကားလေးဟိုမြိုက်ခင်မှာအဓိကထည့်ထွန်းနေရကျတော့ချစ်ချင်းစတူဂန်ဆိုတဲ့ဇာလန်တွင်းမှာသူနဲ့ကအရန် close ဖြစ်ပြီးတော့အရန်ခင်သွားချင်းကျတော့သူ့အိုက်ကလေးကနေသူတယောက်ဆောင်နာနဲ့ဒီဇက်ကားလေးနဲ့ဆိုရင်သူနဲ့အဝင်ကွင်ကြဖြစ်မယ်ဆိုတာလေးကိုတွေးမိအဲ့ဒါကြောင့်မို့သူ့အရင်ကလေးကနေကန်လန်တာဒီကားလေးတော့ငါရိုက်ဖို့ရှိတယ်ငါတို့အတူပူပေါင်းပြီးတော့ရိုက်ဖူးကြမယ်ပေါ့နော်အိုက်ကလေးကနေကြိုတင်ပြီးတော့ plan တာတီမို့ကျတော့လုံးဝဒီဇက်ကားအတွက်ကိုမှဟိုးရင်ကလေးကနေခေါင်းထဲကတီမို့မှတီမို့ဘယ်သူမှအဲ့ character နေရာကိုမှထဲစရာကိုဟိုတွေးဦးမတွေးထားတာအဲ့တော့တီမို့ကိုတွားပြီးတော့တွားစကားပြောလိုက်တယ်အဲ့အဓိကချိဆက်ပေးတာကိုမင်းတော်ဝင်အဲကိုမင်းတော်ဝင်ကအဓိကဟိုတီမို့နဲ့လည်းအရန်ခင်မင်နေတော့တီမို့ချက်ချိတ်ပေးပါအောင်တငယ်ချင်းဆိုတော့သူကလည်းကြည်ပြူပဲချိတ်ပေးတယ်အဲ့တော့တီမို့ကိုဒီဇက်လန်းလေးပြောပြရပါတော့ဇက်လန်းလေးပြောပြအချိန်မှာတီမို့ကလည်းလုံးဝအောင်မှအားရတဲ့သဘောကျပြီးတော့ရိုက်မယ်ဆိုပြီးတော့အဟွာဖြစ်သွားပါတော့သူတို့လည်းလောက်ွက်ရရတယ်သူတို့လည်းနောက်ထပ်အကယ်ဒမီနောက်ထပ်တစုအနေနဲ့ကျွန်တော်ကတော့မြင်မိတယ်ဟုတ်သူကအဲ့လိုမျိုးအရန်ပွင့်လင်းတာလူပေါပေါင်းပြီဆိုတာနဲ့အခုချစ်ချင်းတွေ့အဲ့ချစ်ချင်းတွေ့တဲ့သူဟိုတငယ်ချင်းရင်းတယောက်လို့ပေါင်းချသူပေါင်းအဲ့ဒါသူ့ရဲ့အခုလိုအောင်မြင်လာတဲ့အထက်ကဟိုလူမှုဆက်ဆံရေးကောင်းတာလို့ပြောရမှာပါနော်သူရဲ့ပေါင်းတဲ့လူတယောက်ကိုပေါင်းတင်းတဲ့ပုံစံအဲ့လိုမျိုးအရန်ဟိုတွေးလိုက်ပြီးဆိုတာနဲ့ဟာအဲ့လိုမျိုးအာဆွဲလိုက်စိတ်လိုက်ရိုက်လိုက်အဲ့လိုမျိုးသူကသူ့ရဲ့ပေါင်းတဲ့ဆက်ဆံရေးလေးကအဲ့လိုတော့ရှိတယ်ကောင်းပါကျွန်တော်တို့နဲ့ကတော့လုံးဝဟိုတငယ်ချင်းချင်းလိုပဲပြောမနာဆိုမနာတွေးလဲဟိုစသည်စအဲ့လိုပဲရိုက်ကြည့်မှလည်းတကယ်ကိုပျော်စရာကောင်းပါသူနဲ့ရိုက်တဲ့ဇလန်တွဲတွေဒီမှာလည်းလေရှစ်လပိုင်းကိုကျွန်တော်စားရိုက်မယ်ပေါ့နော်ဒီနှစ်ထဲကိုဟွာလုပ်မယ်ဆိုတော့နောက်နှစ်စပိုင်းနဲ့ကိုတော့ရုံတင်ဖို့အတွက်အဓိက main တည်ထားတာပေါ့အဲဒီကျွန်တော်ဒီလက်ရှိရိုက်ကူးမဲ့ဒီတိန်တလာဆိုရက်ရုပ်ရှင်ဇက်ကားမှာလည်းလာရောက်ပြီးတော့အားပေးကြပါအောင်လို့လုံးဝပေးသက်ကြိုက်မယ်ကျွန်တော်မြန်မာတွေအရင်ကြိုက်မယ်ဇက်ကားလေးတကားလို့ကျွန်တော်အနေနဲ့ဒါကြိုပြီးတော့ပြောပြထားပါတယ်အဲ့တော့ဒါအားပေးကြပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်ဟုတ်